ကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာကဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနီရောင်ဖြစ်နေပါတယ်အဲ့ဒီအနီရောင်အစင်းအဖြစ်အောင်ဘယ်လိုပြပြင်သွားရမလဲဆိုပြီးဒီနေ့ဒီ video မှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page owner မသိနားမလဲပဲသူရဲ့ page မှာဘယ်လိုအမှားမျိုးလုပ်ခဲ့မိတယ်ဘယ်လို content မျိုးတင်ခဲ့မိတယ်ဘယ်လို live stream မျိုးလုပ်ခဲ့မိတဲ့အတွက်ကျွန်တော် page quality အနီရောင်ဖြစ်သွားခဲ့တယ်ဆိုမှလည်း page နဲ့ပတ်သက်ပြီးရှောင်ရဆောင်နဲ့ပတ်သက်ပြီးအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမှာဖြစ်ပါတယ်ပြီးရင်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်တော့သူရဲ့ page မှာ reach တွေ engagement အားလုံးကျနေပါတယ်ကျွန်တော် page quality အကြောင်းရင်းအမျိုးမျိုးကြောင့်အနီရောင်ဖြစ်သွားခဲ့ပြီဆိုရင်ကျွန်တော် page မှာတင်တဲ့ content တွေလူအများစီကိုမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower အနေနဲ့ passive ရောက်တဲ့အတွက်ကြောင့် reach engagement ကျလာခဲ့ဖြစ်ပါတယ်တကယ်လို့ကျွန်တော် page ကဈေးအောင်ဈေးဝယ် page ဖြစ်တဲ့ page ကနေ page income ဘာညာလုပ်နေဆိုလို့ရှိရင်တော့ reach engagement ကျတော့ခဲ့တဲ့အတွက်ကြောင့်ဈေးအောင်ဈေးဝယ်ဘာညာကျတော့ခဲ့မှာပါတော့ခဲ့မှာအတွက်ကြောင့်အထူး view ဆက်ဖို့လိုရပါတယ်ဒီဥစ္စာဘယ်လိုပြပြင်သွားရမလဲဆိုပြီးဒီ video ရဲ့အဆုံးအလေးမှာကျွန်တော်တခါလေးပြပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ page owner ပြောတိုင်းပဲသူရဲ့ page quality ပြောတော့တစ်ချိန်ပြပြမယ် okay ဒီမှာတစ်ချက်ကြည့်မှဆိုရင်တော့ page is at reach ဆိုမှ page quality အနီးအဖြစ်နေပါတယ်ဒီလိုမျိုး page quality အနီးအဖြစ်တဲ့အကြောင်းအရာဒီ page owner မသိနားမလဲပဲသူရဲ့ page မှာအမားတွေခဏခဏလုပ်မိတဲ့အတွက်ကြောင့် page quality အနီးအဖြစ်သွားခဲ့တယ်ဒီလိုအနီးအဖြစ်သွားခဲ့ပြီးဆိုရင်ချက်ချင်းပြပြင်လိုက်ရင်တော့အဆင်ပြေတယ်တချို့ချရှိတယ်မပြုတ်ပြင်မယ်နဲ့ဆက်လက်ပြီးအမားတွေလုပ်မိတယ်ဆက်လက်ပြီး post တင်တဲ့အခါမှာသူတို့ page ကဒီနားမှာ has been removed has been unpublished ဆိုမှ page မှာ post တင်တဲ့အပိုင်းတွေပေးတော့ခဲ့တယ် message ပို့တဲ့အပိုင်းတွေပေးတော့ခဲ့တဲ့အတွက်ကြောင့်အထူး view ဆက်ဖို့လိုရပါတယ်ဒီ page quality အနီးအဖြစ်တဲ့အကြောင်းအထူးကဒီ page ကိုကျွန်တော်အားလုံးအသေးစိတ်စစ်စစ်ကြည့်တဲ့ချိန်မှာဒီ page owner ကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့အခြား page အခြား internet မှာတင်ဟန်တက်ပုံတွေကိုပလဲတကူ download ဆွဲပြီးဒီ page မှာ edit မလုပ်ဘဲတင်တဲ့အတွက်ကြောင့်သူရဲ့ page quality အနီးအဖြစ်သွားခဲ့တယ်အဲ့ဒီဥစ္စာတွေလုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော်ကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့အခြား page အခြား internet သုံးပြီးတက်ပုံပြန်သုံးချင်တယ်ဆိုလို့ရှိရင်အဲ့ဒီတက်ပုံ download ဆွဲလိုက်ပြီးနည်းနည်း crop လုပ်ပြီးမှအဲ့ဒီတက်ပုံပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်တခုခုရေးထည့်သွားပြီးတင်မဆိုရင်တော့ reuse content နဲ့ copyright နဲ့ 100% လုပ်ခင်းတယ်နောက်တစ်ခုကဒီ page owner live stream လွှင့်တဲ့အခါမှာသူရဲ့ live stream နောက်ကတခြင်းတွေထားတဲ့အဲ့ဒီနောက်ကတခြင်းကျွန်တော်တို့ page မှာ copyright လာဖို့နဲ့ page ကိုလေးအနီးဖြစ်တဲ့အတွက်ကျွန်တော် live stream လုပ်ပြီးတော့ဆိုရင်တော့အားလုံး silent လုပ်ပြီးမှ TV တိုင်း cassette တိုင်း radio တိုင်းအားလုံး off လုပ်ပြီး live stream လုပ်တော့အဆင်ပြေမယ်နောက်တစ်ခုကျတော့ဒီ page owner live stream လုပ်ပြီးတော့တဲ့အခါမှာသူရဲ့ live stream မှာနောက်ကတခြင်းလေးတွေဖွင့်ထားဥစ္စာရှိတယ်အဲ့ဒီနောက်ကတခြင်းမိန်လေးဖွင့်တဲ့အတွက်ကြောင့်ဖွင့်ကပေါင်းများလို့ရှိရင် page quality အနီးဖြစ်တော့ခင်ဗျသူကဗမာတခြင်းဖွင့်တဲ့အတွက်ကြောင့်နည်းနည်းအဆင်ပြေတယ်နည်းနည်းကြာမှာ page quality အနီးဖြစ်တော့ခဲ့တယ်ပေါ့နော်တကယ်လို့ကျွန်တော်တို့ live stream လုပ်တဲ့အခါမှာအင်္ဂလိပ်တခြင်းကိုနည်းနည်းကြဲကြဲလေးဖွင့်ပြီးတော့မယ်ဆိုရင်ချက်ချင်းကျွန်တော် page မှာဒီနားမှာ strike လေးလာပြီးမှ page quality ချက်ချင်းအနီးဖြစ်တော့ခဲ့တယ်တချို့ဆိုရင် post တင်တဲ့အပိုင်းချက်ချင်းပိတ်တော့ခဲ့တဲ့အတွက်အထူး view ဆက်လို့ရပါတယ် live stream လုပ်ပြီးတော့မယ်ဆိုရင်ကျွန်တော်တို့နောက်ကတခြင်းအားလုံးပိတ်မယ် TV တဲ့ဘာညာဖွင့်ထားတဲ့ဒါမှမဟုတ်ရင် YouTube ကတခြင်းဘာညာဖွင့်ထားဆိုရင်အားလုံးပိတ်ပြီး silent လုပ်ပြီးမှတေချာလေး live stream လုပ်ပြီးတော့မယ်ဆိုရင်အဆင်ပြေတယ်နောက်တစ်ခုကျတော့ဒီ page owner တင်ထားတဲ့ content တွေ post တွေတက်ပုံတွေကိုဒီ page owner ကိုယ်တိုင်အခြားသော group ကိုထက်ကတလဲလဲ share လုပ်တော့ဆိုရှိရဲ့အဲ့ဒီဥစ္စာနဲ့လုံးဝ share လုပ်လို့မရပါဘူးတချို့ကြရှိတယ်ကျွန်တော် video ကြည့်ရတဲ့လူတွေက page admin page owner sharing မလုပ်ဘဲနဲ့fake ID တည်တဲ့တစ်ခုလုပ်မယ်အဲ့ဒီ fake ID နဲ့ group ပေါင်းများစွာ sharing လုပ်တဲ့အတွက်မို့ page quality အနီးဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာပတ်သက်ပြီးလုံးဝလုပ်လို့မရပါဘူး Facebook ကချပေးတဲ့ဥစ္စာရှိကျွန်တော် page မှာတင်လိုက်တဲ့ content ကလူအများစီကိုချက်ချင်းရောက်ချင်တယ်ဆိုလို့ရှိရင်ကျွန်တော် page ကိုဒေါ်လာအနည်းငယ်ပြီးပြီး boost လုပ်သွားရမယ်ဆိုပြီးသူကချပြထားဥစ္စာရှိအဲ့ဒီနည်းအတိုင်းလုပ်သွားရင်တော့ပိုပြီးအဆင်ပြေမယ်တချို့ကြရှိရအောင်အဲ့လိုမျိုး sharing လုပ်ရင်မရဘူးဆိုရင်ကျွန်တော် page မှာရှိတဲ့ follower တွေ sharing လုပ်ရင်ရလားဆိုကျွန်တော် page မှာရှိတဲ့ follower တွေက sharing လုပ်ရင်ရတယ်သူတို့ကြတော့အခြားနေရာအခြား location အခြား internet တခုဒီ page မှာတင်ထားတဲ့ post တချို့တလေလောက်ပဲသူတို့ရဲ့ group သူတို့ရဲ့ wall မှာ sharing လုပ်တဲ့အတွက်မျိုးကိစ္စမရှိဘူးပြောချင်တာ ID တခုတည်းနဲ့ဒီ page မှာတင်ထားတဲ့ content မှန်တယ်မြောက် group 20 30 40 50အဲ့လိုမျိုးခဏခဏ sharing လုပ်ပြီးသွားမယ်ဆိုလို့ရှိရင် Facebook team က check out လုပ်တဲ့အခါမှာမျိုးတောင်းနဲ့လုပ်တဲ့အတွက်ဆိုရင် page အတွက် reach တခုမှတခုပေးဖို့နိုင်တဲ့အတွက်မျိုး active view ဆက်ဖို့လိုရပါတယ်တကယ်လို့ကျွန်တော် page မှာကိုယ်ပိုင်တက်ပုံမဟုတ်ဘဲအခြား page အခြား internet ကတက်ပုံတင်မှာဆိုရင်အခုနပြောတဲ့အတိုင်းပဲတေချာလေးပြန် edit လုပ်ပြီးတင်တော့ရင်တော့ 100% copyright လုပ်တင်ပါတယ် live stream နဲ့ပတ်သက်ပြီးနောက်ကတခြင်းလုံးဝ off လုပ်ပြီးမှ live stream လုပ်ပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော် page မှာတင်တဲ့ content နဲ့ကျွန်တော်ကိုယ်တိုင်လုံးဝ sharing လုပ်လို့မရပါဘူးလုံးဝဖွင့်ကြည့်လို့မရပါဘူးเนาะဒီဥစ္စာတစ်ချက်သတိထားပေးပါ okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီးဒီ page မှာဒီဥစ္စာပဲဖြစ်တဲ့အတွက်ဒီဥစ္စာလောက်ပဲကျွန်တော်ပြောပြပေးတယ်အားလုံးနားလည်သဘောပေါက်ပြီးဆိုရင်ကျွန်တော်ဒီဥစ္စာဘယ်လိုပြပြင်သွားရမလဲဆိုပြီးအားလုံး step by step လုပ်ပြီးကျွန်တော်ပြောပြပေးမယ်ဒီ page မှာရှိတဲ့အမှန်နဲ့ပတ်သက်ပြီးကျွန်တော်အားလုံးဖြတ်ပြီးတော့ခဲ့ပြီးဒီ page owner လည်းကျွန်တော်အားလုံးအသေးစိတ်ရှင်းပြတဲ့အချိန်မှာဒီ page owner အားလုံးနားလည်သဘောပေါက်တဲ့အတွက်ကြောင့်မို့ဒီ page မှာရှိတဲ့ content management အားလုံးဖြတ်ပြီးတော့ခဲ့ပြီးပြီးလို့ရှိရင်လည်းသူနောက်ကတခြင်းဖွင့်ထားတဲ့ live stream management အားလုံး check out လုပ်ပြီးဖြတ်ပြီးတော့တဲ့အတွက်ကြောင့်မို့ဒီ page မှာအားလုံးကကိုယ်ပိုင်တက်ပုံ original တက်ပုံ original စာသား original live stream ဘာအမှားမှမရှိတော့တဲ့အတွက်ကြောင့်ဒီ page ကိုကျွန်တော် request debut တင်ဖို့ကျွန်တော် step by step လုပ်ကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်
tab လေးတစ်ဖွင့်ထားရှိတဲ့အတွက်ကျွန်တော်ဒီ tab မှာတစ်ချက်သွားမယ် request debut တင်ပေးလိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ပထမ request debut တင်မယ်နေမှာကျွန်တော်ဒီမှာ page share URL link ထည့်မယ်အတွက်ကျွန်တော် page URL link copy ကူးမယ်ပြီးရင်ဒီ step သွားပြီးမှ page လုပ်ပြီးထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီနေရာမှာ affiliate တင်ရမှာစာသားကျွန်တော်တေချာလေးရေးပြီးထည့်သွင်းရမယ်ဒီ page မှာဖြစ်တဲ့ဥစ္စာတေချာလေးစစ်ဆေးပြီးထည့်သွားမယ်အတွက်ကျွန်တော်အားလုံးအစင်သိရေးထားပြီးရှိတဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက် copy ကူးပြီးသွားလိုက်ပါမယ်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင် page URL link တစ်ချက် page လုပ်ထည့်လိုက်ပါမယ် okay ပြီးလို့ရှိရင်ဒီဥစ္စာအားလုံး copy ကူးမယ်ဒီစာကျတော့ကျွန်တော်စာလုံးအသေးအကြီးမာလို့မရပါ switch ချတာပညာမာလို့ရှိနေမရတဲ့အတွက်ကျွန်တော်အထူး queue စိုက်ဖို့လိုအပ်ပါတယ်နောက်တစ်ခုကျတော့ကျွန်တော်ဒီမျိုး request debut တင်မှဆိုရင်ကျွန်တော်တင်မဲ့ admin က ID ဘာညာအောင်ထားရမှာ ID ဘာညာအောင်ပြီးအစင်းရောက် approve ဖြစ်ထားမှတဲ့ကျွန်တော် request debut တင်လို့ရပါတော့ရိုးရိုး account နဲ့လည်း request debut တင်လို့ရတဲ့အတိုင်းပဲထိရောက်မှုမရှိတဲ့အတွက်ကျွန်တော် ID အောင်ထား account နဲ့ပဲ request debut တင်ရတယ်ပထမတော့ကကျွန်တော်ဒီ Facebook တင်တဲ့ live chat ထိုင်နေမှာသူတို့ကတစင်ပြောတယ် two factor ခံပြီး ID ဘာညာတင်ပြီး ID approve ပဲဖြစ်မှတ်တယ်လေ request debut တင်ပါဆိုပြီးသူတို့ပြောတာရှိတဲ့အတွက်ကြောင့်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်အနေနဲ့မှာ page quality အနေနဲ့ဖြစ်တော့တစ်ချက် screenshot ယူပြီးထည့်ရမယ့်အတွက်ကြောင့်ကျွန်တော်တစ်ချက်ပြန်လာမှာဒီ screenshot လေးကျွန်တော်တစ်ချက်ထည့်လိုက်ပါမယ် okay ကျွန်တော်ဒီဥစ္စာ access ဆွဲလို့ပြီးတော့ခဲ့ပြီဆိုရင်အခုနဲ့တစ်ချက်ပြန်လာမှာအခုနဆွဲလိုက်တဲ့ screenshot လေးကျွန်တော်တစ်ချက် attach လုပ်ပြီးထည့်လိုက်ပါမယ်ခဏလေးစောင့်မယ် okay ဒီပုံစံအားလုံးလုပ်လို့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီကနေ send ဆိုပြီးပို့လို့ရှိရင်ဒါ Facebook team repeater 100% ရောက်တော့ခဲ့ပြီ okay ကျွန်တော်ဒီ step ပြီးတော့ခဲ့ပြီဆိုနောက်တစ် step တစ်ခုကနေ request ပြီးတော့ပြီးတင်ရပါမယ်ကျွန်တော် link တွေကအားလုံး different share ပေါ့နော်ကျွန်တော်ဒီ sharing ကြောင့်ဖြစ်တာလားဒါမှမဟုတ် live stream မှာနောက်ကတခြင်းထည့်တဲ့အတွက်ကျွန်တော် page ကိုအနေနဲ့ဖြစ်တာလားအဲဥစ္စာနဲ့ပတ်သက်တေချာစစ်ဆေးပြီးမှကျွန်တော် request ပြီးတော့ပြီးတင်ရပါမယ်ဒီ page မှာဆိုလို့ရှိရင်တော့ဒီ sharing ကြောင့်လည်းဖြစ်တယ်ပြီးလို့ရှိရင်လည်းသူရဲ့ live stream မှာနောက်ကတခြင်းထည့်တဲ့အတွက်ကြောင့်ဖြစ်တယ်ပြီးလို့ရှိရင်အခြားနေရာမှာတင်ထားတဲ့ video တွေကို link copy ကိုပြီးသူရဲ့ page မှာတင်တဲ့အတွက်ကြောင့်မို့လဲအဲ့ဒီပုံစံမျိုးဖြစ်သွားခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်ဒီနေရာမှာ two step နဲ့သူကျွန်တော်တစ်ချက်သွားပြီးမှ request ပြီးတင်ရတာပေါ့နော်ပြီးလို့ရှိရင်အခုနစာသားပြီး copy ကူးမယ်ပြီးရင် page လုပ်မယ်ပြီး submit လုပ်ပြီးတော့လိုက်မယ်ဒီ step ပြီးတော့ခဲ့ပြီဆိုရင်နောက်ဆုံး step တစ်ချက်လာမယ်ကျွန်တော်ဒီ page quality အနေနဲ့ဖြစ်တော့ခဲ့ပြီဆိုရင်ကျွန်တော် affiliate တင်ရအောင်စား4-5နေရာရှိရဲ့ direct ဒီ page မှာကျွန်တော်3နေရာတင်လို့ရှိရင် right ဖြစ်တော့ခဲ့မယ်အတွက်ကျွန်တော်တစ်ချက်ပြန်နေနဲ့အောက်ဆင်းတော့မှဒီစာတွေအားလုံးဖတ်တော့ပြီးဆိုနည်းနည်းအောက်ဆင်းသွားမယ်နည်းနည်းအောက်ဆင်းသွားပြီဆိုရင်ကျွန်တော်ဒီမှာဆိုရင် Facebook affiliate from ကိုရှိဒါလေးကျွန်တော်တစ်ချက်နေပြီးတွားရပါမယ်ဒီမှာတစ်ချက်ကြည့်မှဆိုရင် delete all your post ဆိုပြီးရှိရဒီ delete all your post လို့ဆိုတော့ကျွန်တော် page မှာဘယ်နေအမားလောက်ထားမိတယ်ဘယ်နေ content တင်ထားမိတယ်ဘယ်နေ copy လောက်ထားမိတယ်ကိုယ်တိုင်မသိဘူးဆိုရင်ဒီ page မှာရှိတဲ့ content တွေအားလုံးဖြတ်ပြီးမှဒီ page မှာ content အသစ်လေးတွေ live stream အသစ်လေးတင်ပြီး link ကဆက်ဖို့ပြည့်ပြီဆိုရင်တစ်ပတ်နှစ်ပတ်ပြည့်မှလည်း request ပြီးတင်လို့ရတယ်တကယ်လို့ကျွန်တော် page မှာဘယ်နေ sharing လုပ်မိထားတယ်ဘယ်နေအမားလောက်ထားတယ်ကျွန်တော်ကိုယ်တိုင်သိရဆိုရင်အဲ့ဒီအမားလောက်ဖြတ်ပြီးတော့ကျွန်တော် request ပြီးတင်ရတယ်ဒီ page မှာကျွန်တော်အားလုံးတေချာစစ်ဆေးပြီးမှ2ကြိမ်3ကြိမ်စစ်ဆေးပြီးမှလုံးဝ 100% တေချာပြီးဆိုတော့ကျွန်တော် request ပြီးတင်ပြဖြစ်ပါနော်တကယ်လို့ကျွန်တော် page မှာအမားတစ်ခုခုရှိတယ်ကျွန်တော် request ပြီးဘလောက်ပဲတင်တဲ့ page ကပြန်မစိမ့်လာဘဲနဲ့ထပ်ပြီးဆိုးတော့ဖို့နိုင်တဲ့ကျွန်တော်အထူး queue စိုက်ဖို့လိုအပ်ပါတယ်Okay ကျွန်တော်ဒီနေရာရောက်လာရှင်ကျွန်တော်ဒီ user လေးတစ်ချက်နေပြီးကျွန်တော်ဒီမှာဆိုရင် page နဲ့ပတ်သက်ပြီးဖြစ်တဲ့ကြောင့် page ကိုရွေးပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီ affiliate တင်မှာစာသားတစ်ချက်ထည့်သွားမယ်အတွက်ကြောင့်မို့အခုကတော့ကျွန်တော်ထည့်လိုက်တဲ့ဒီစာသားဖြစ်တဲ့အခုတစ်ခေါက်မှာဒီအောက်ကစာသားထည့်သွားမယ်အတွက်ကြောင့်မို့ကျွန်တော်ဒီနေရာမှာအခုတော့ page ရဲ့ URL link တစ်ချက် copy ကူးမယ် Okay ပြီးရင်ကျွန်တော်ဒီစာသားထည့်သွားမယ်အတွက်ကြောင့်မို့ကျွန်တော်ဒီ user ကျွန်တော်တစ်ချက်ပြန်မှာ link page လုပ်လိုက်ပါမယ် link Okay link page လုပ်ပြီးဆိုရင်ကျွန်တော်ဒီဥစ္စာပြန်တစ်ချက်ပြန် copy လုပ်မယ်ဆိုလို့အရာကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ end original content ဖြစ်တယ်ပြီးလို့ရှိရင် duplicate content ဖြစ်တယ်ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးတော့ခဲ့မှာကျွန်တော်တို့ own video own image လောက်ပဲတင်ထားအတွက်ဆိုရင်ဘာညာအားလုံးပြောထားအတွက်ကျွန်တော်ဒီဥစ္စာ copy ကူးမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့တစ်ချက်လာမှာ page လုပ်ပြီးထည့်ပြီးမှကျွန်တော်ဒီကနေ request ပြီးကျွန်တော်တင်ပြီးသွားလိုက်ပါမယ်Okay ဒီမှာတစ်ချက်ကြည့်မှဆိုရင် from some is successfully ဖြစ်တော့ခဲ့တဲ့ဥစ္စာတစ်ချက်ပြန် okay နေလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမျိုး request တင်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီ page မှာ post အသစ်ပညာတင်ပြီးတော့မယ်ဆိုဒီမှာ manage admin ဆိုပြီးရှိရကျွန်တော် current တင်တဲ့ admin နဲ့ post တွေပဲမတင်မနဲ့ current တင်တဲ့ admin ကိုဒီ page က remove လုပ်ပြီးမှ admin အသစ်ခံမှာအဲ့ဒီ admin အသစ်နဲ့ကျွန်တော်ဒီ page မှာ post တွေပဲတင်ပေးသွားရမှာပဲပြီးလို့ရှိရင်ကျွန်တော် post တင်တဲ့အခါမှာအမားလုပ်လို့မရပါဘူးပြီးလို့ရှိရင် live stream တဲ့အခါမှာနောက်ကန်တစ်ချင်းထည့်ပြီးတော့မယ်ဆိုရင် page quality မ save မဲ့ဒီတိုင်းကျန်နေခဲ့မယ် post တွေပဲတင်တဲ့အခါမှာလည်းကိုယ်ပိုင်တက်ပုံမဟုတ်အခြားနေရာတက်ပုံပါညာ download ဆွဲပြီးတင်မယ်ဆိုရင်တေချာလေး edit လုပ်ပြီးတင်တော့မယ်ဆိုရင်အားလုံးအဆင်ပြေတယ်နောက်တစ်ခုကျွန်တော်ပြော
ပြောချင်တာတချို့ရှိရပါတော့ဒီ page မှာ post တင်တဲ့အခါမှာနောက်တစ်ခုကျွန်တော်ပြောချင်တယ် page မှာ post တင်တဲ့အခါမှာကျွန်တော်ဒီမျိုးစာသားလေးအလွယ်တကူ page မှာတင်ပြီးသားစာသားတွေ copy ပြီးမှနောက်တစ်ခါ post တင်တဲ့အခါမှာ page လုပ်ပြီးတင်တဲ့အခါမှာ reuse content ဖြစ်တဲ့အဲ့ဒီဥစ္စာပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးအခြား page မှာတင်တဲ့စာသားလည်း copy ကူးလို့မရပါဘူးဒီ page မှာတင်ထားတဲ့စာသားလည်း copy ကူးလို့မရပါဘူးတကယ်လို့ကျွန်တော်တို့ကဒီ post တင်တဲ့အခါတိုင်းကျွန်တော်တို့ဒီ phone number list ပါညာခဏခဏရေးပြီးထည့်ရတဲ့ပြင်းတဲ့ပါညာဆိုလို့ရှိရင်ကျွန်တော်တို့ဒီမျိုး phone ဆိုရင် note ထဲမှာဒါမှမဟုတ် laptop ဆိုရင်လည်းဒီမျိုး note ထဲမှာကိုယ်တိုင်ရေးပြီးထည့်တော့တဲ့စာသားကိုပဲထက်ကတလဲလဲ copy ကူးပြီး paste လုပ်ပြီးတော့လိုက်ရတယ် page မှာတင်ပြီးတော့စာသားကိုနောက်တစ်ချိန်ပြန် copy ကူးပြီးပြန် paste လုပ်ပြီးတင်မှာဆိုရင်တော့ reuse ဖြစ်တဲ့အတွက်ကျွန်တော် user နဲ့တက်ပြီးတစ်ချက်သတိထားဖို့လိုအပ်ပါတယ်နောက်တစ်ခုကျတော့ကျွန်တော် page မှာတစ်ခေါက်တက်ပုံရိုက်ပြီးတင်လိုက်တဲ့အဲ့ဓာတ်ပုံနောက်ထပ် stock ပြန်နေသေးတဲ့အတွက်ကျွန်တော်နောက်ထပ်အသစ်မရဘူးအဲ့ဓာတ်ပုံမှာပြန်တော့ပြီးတင်မှာဆိုရင်တော့ reuse content ဖြစ်လာခဲ့ဓာတ်ပုံတစ်ပုံရိုက်လိုက်ပြီးဆိုရင်အဲ့ဓာတ်ပုံ ND လေးရှိတယ်အဲ့ဓာတ်ပုံတင်ပြီးမှနောက်ထပ်တစ်ချိန်အဲ့ဓာတ်ပုံပြန်တော့တင်မှာဆိုရင် reuse content ဖြစ်တဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာပတ်သက်လုံးဝလုပ်လို့မရဘူးအသစ်ဓာတ်ပုံရိုက်ပြီးတင်သွားရမယ်အသစ်ရိုက်ဖို့အခက်အခဲရှိရဆိုရင်အဲ့ဓာတ်ပုံမှာပြန်မှာ group လုပ်ပြီးမှအဲ့ဓာတ်ပုံကိုကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဒါမှမဟုတ်လည်းအဲ့ဒီဓာတ်ပုံနဲ့တက်ဆိုင်တဲ့ဇာတ်နှုန်းလေးရေးပြီးသွားမယ်ဆိုရင်တော့ reuse content လုပ်ခဲ့ပါတယ် okay ဒီနေ့ဒီဗီဒီယိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းပြီးတော့ page ဖြစ်စေ account ဖြစ်စေအဲ့ဒါတခုကြုံတွေ့လာခဲ့ရင်တော့အပေါ် Viber နံပါတ်10 contact လုပ်မှမြင်ရနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်